ဆိုကြမာရီတို့ဤကတော်ပန်ဒီချိုးရီတို့ဤမြတ်တော်ကြီးရှင်ရေဘာသာတို့ဤဒီဝါဒီတော်တော်အဲကမ္မရယုတ်ကြီးရတယ်မျက်စိတွေနားတွေနှကောင်းတွေပေါ့အဲ့ဒါပဲအဲ့ဒီဓာတ်ကိုလို့ဆောဆိုသာအဲတဏှာကပဲဟာဒုံးလို့ဆိုတော့မှတဏှာနဲ့ကံနဲ့တဏှာနဲ့ကံနဲ့တွဲပုံအနုတ္တယရောက်ဦးတယ်အနုတ္တယတဏှာပေါ့အနုတ္တယဆိုဘာတော့တဏှာပါဗျာခိနေပါအဲ့ဒါပြစ္ဆုတ်ပံလည်းမရဘူးအနုပယကအတိတ်လည်းမရဘူးအနာဂတ်လည်းမရဘူးသူကအကြောင်းပေါ်လာလို့ရှိရင်ဥပ္ပချိပင်တို့နဲ့ဖြစ်လာတယ်ကိုဝင်းနဲ့ကိုကြည့်နော်အခုအဲ့ဒါဝင်းထဲမှာအနုပယဆိုတာအခုရှိသလားဆိုတော့မရှိဘူးလေအဲ့ဒီကိလေသာကိလေသာသက္ကမကြီးတို့မှတဏ္ဍာဒိဋ္ဌိအဲ့ဒီတဏ္ဍာပြောနေတဏ္ဍာကအနုတ္တယတဏ္ဍာတဏ္ဍာနဲ့ကံနဲ့အဲ့ဒါကဘုရားတဏ္ဍာမရှိရင်လည်းကံမရှိတော့ဘူးကံရှိရင်လည်းအဲ့လိုဟာမျိုးပြောင်းပြောနေရဲ့အခုပြစ္ဆုတ်ပံလဲအဲ့ဒီအနုတ္တယတဏ္ဍာမရှိဘူးပြစ္ဆုတ်ပံလဲမရှိဘူးတဲ့ဒါပေမဲ့ကိန်းနေတယ်တဲ့ကိန်းနေတယ်ကိန်းနေတယ်ဆိုတာအကြောင်းလျော်လာလို့ရှိရင်ဥပတိပင်တို့နဲ့ဖြစ်လာတယ်အဲ့ဒါကိုအနုတ္တယကိလေသာခေါ်တယ်အဲ့တဏ္ဍာပဲတဏ္ဍာတဏှာဒိဋ္ဌိလိုဒီကတော့ကံပရိယုခာနာထကြွားတဲ့ကံဟောကအနုတ္တယကအကြောင်းပေါ်မှာဖြစ်တယ်နော်အဲ့ဒါကိုသာဝရပိစ္ဆုတ်ပံလို့ခေါ်နေတယ်အများကတူကရှိနေတယ်အကြောင်းမပေါ်လိုက်နဲ့အကြောင်းတွေလာပေါ်လိုက်ပါတခါတည်းဥပသေပင်နဲ့သူကဖြစ်ချတာလေအဲ့ဒါအနုတ္တယမြတ်စွာဘုရားတို့မှအဲ့လိုအနုတ္တယမရှိဘူးတခါကြီးတို့ဒီကမာကြီးတို့မှရှိတယ်အနုတ္တယအကြောင်းမပေါ်ရင်မဖြစ်ဘူးအကြောင်းပေါ်လာရင်ဖြစ်တယ်အကြောင်းမပေါ်ရင်မဖြစ်ဆောရံအကြောင်းပေါ်ရင်ဖြစ်အကြောင်းပေါ်ရင်ဖြစ်ကျင့်တဲ့အနုတ္တယကျင့်တဲ့အနုတ္တယအနုတ္တယကိလေသာခေါ်တဲ့တဏှာတဏှာနဲ့ကိလေသာနဲ့အတူတူပါပဲတဏှာဒိဋ္ဌိဒိဋ္ဌိရတဲ့သူငါရှိလို့ရှိရင်အဲ့ဒီတဏှာဘာဘူးလို့ရှိတော့ဆိုသူငါတွေရှိနေတယ်ဒါကြောင့်ဒိဋ္ဌိလို့ခေါ်တယ်ဒါကြောင့်ကိုငါမထားနဲ့သူစကားကိုလည်းသူမထားနဲ့ဒါတဏှာဒိဋ္ဌိဩမကြိုက်ဘူးလားကြိုက်သလားကြိုက်ပါတယ်ခင်ဗျာတဏှာပါဘူးလို့ရှိဒိဋ္ဌိရှိလို့ရှိဒိဋ္ဌိဆိုဘယ်လိုဟာတော့သူငါအဲ့သူငါတို့ကတဲ့ကံနဲ့အဲ့အနုတ္တယဆိုတာကကံမပေါ်သေးဘူးအကြောင်းပေါ်လာရင်ကံဖြစ်ပရိယုခာနာကထကြွတုံ့ပြန်ထကြွနေတယ်မင်းတို့ညာကြီးမှာထားကော့ကော့ကြောက်တဲ့ထားရတယ်နှစ်ယောက်ဆိုလည်းထားကြွနေတာပဲအဲ့ဒီပိယုခာနာကိုပိစုတ်ပံကံလို့ဆိုနေတယ်ဣရိတာပဲဣရိတာကကံဖြစ်နေတယ်နော်မလှုပ်ဘူးလားလှုပ်တယ်လားပိယုခာနာဆိုမထားဘူးလားထားတယ်လားအဲ့ဒီပိယုခာနာကိုပိစုတ်ပံကံလို့ခေါ်အခေါ်ပြစ္ဆုတ်ပံကံတဏှာဒိဋ္ဌိတော်ဒီကတော့ကံဒီဆိုတာ
လှုပ်လိုက်တာမှအဲ့ဒါကံဖြစ်သွားတယ်အဲ့ဒါကဘိဓမ္မသောပါအဲ့ကံကပဲရောက်သွားတော့ဆိုသောသောဖြစ်သွားတယ်ကံကဘာဖြစ်သွားလဲသောဖြစ်သွားတယ်သောဖြစ်ပြီးတော့ဘောသောပြီးရင်ဒါယုံဘုရားမှာအဲ့ဒီနေရာမှာအနုတရားရှိတယ်ပရိယုဌာဏလည်းရှိတယ်တဏှာဒိဋ္ဌိဆိုသည်ကတော့ကံသည်ဆိုတော့အဲတဏှာဒိဋ္ဌိပါတဲ့ကုသိုလ်အကုသိုလ်ဆိုတော့ကံမဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ကံဖြစ်ရင်ဇောမဖြစ်ဘူးလားဇောဖြစ်လားဖြစ်ပါတယ်အဲ့ဒီကုသိုလ်အကုသိုလ်ဖြစ်မှကံဖြစ်တယ်အဲ့ဒီတဏှာကကိန်းကိန်းကံထကံဟုတ်လားလွန်ကျူးကံစောစောင်းကိန်းကံထကံလွန်ကျူးကံမယံကိလေသာမယံကိလေသာအဲအနုတ္တယကိလေသာအနုတ္တယကိလေသာပရိယုဌာဏကိလေသာပရိယုဌာဏကိလေသာဝိတိတ်ကမကိလေသာဝိတိတ်ကမကိလေသာဝိတိတ်ကမလွန်ကျူးတယ်အဲ့ဒါကိုနာနခဏိကကံလို့ခေါ်တယ်ကံကံတဏှာချင်းမှလွန်ကျူးတယ်တဏှာမရှိရင်မလွန်ကျူးဘူးသိပြီလားပြီးတော့အဲ့ဒီတဏှာဘာတော့ဆိုတော့အဝိဇ္ဇာတဏှာဥပါဒံမရှိဘူးလားရှိပါတယ်ခင်ဗျာအဲ့ဒါဘဝတုံးကိလေသာဝိအဲကိလေသာဝိကိုပြောနေအခုခတ်ကြတယ်လားခတ်ကြပါဘူးအဲ့ဒါဥပါစီမံမရှိဘူးပရိယုခန္ဓာကိလေသာမရှိဘူးဟောဟောကလည်းဥပ္ပတိဝင်နဲ့မဖြစ်သေးဘူးဝိသိကမလွန်ကျူးတဲ့အခါမှာဥပ္ပတိဝင်နဲ့ဖြစ်လာအဲ့ဒီကံကိုနာနဲ့ခဏိကကံဆိုခေါ်အဲ့ဒီကံကိုဘာခေါ်နာနဲ့ခဏိကကံအဲ့ဒီကံမှာကမ္မပစ္စည်းရောက်သွားတယ်လွန်ကျူးသွားတယ်အဲ့ဒါကံကံကံရဲ့သဘောသိပါလားဟာမေတ္တုံလွန်ကျူးသွားတယ်โอ้กิเลสตาก็นี่กันผิดล่ะบุงโยมมีเหรอล่ะใช่ครับเอ๊ะเยมีบอกอสอนี้ปล่อยซังตนาเดชิโรดีตนาเดชิโรดีตะโกกันดีโยมีตะโกกันดีว่าอะไรที่ว่าที่บอกเอ้อล่ะนี่ก็สาแหละตนาก็อนุตยะกิเลสาเนี่ยตนาเนี่ยอยู่ดูเว้ยอนุตยะกิเลสาปริยุคขันธ์กิเลสากูก็ตีเลยอนุตยะคุณพอได้มึงก็จะพอล่ะแหละเจ้าสิพอล่ะแหละแล้วตีเลยปริยุคขันธ์เนี่ยกูก็โกยีหลุดอ่ะไม่ตีอูล่ะเออปริยุคขันธ์คุณไสกมะสว่าจนจู้ตัวเลยเออหามากันผิดตัวเลยအဲ့ဒါကိုနာနဲ့ခဏိကကံလို့ခေါ်တယ်။သာသာသာစေရနာပါဆိုအဘိဓမ္မာဆိုအဲ့လိုဖြစ်သွားတယ်။သိပြီဗလား။သိပြီပါပြီ။ဣတိသာနဲ့ကံဘယ်လိုနေတော့။ကြောင်း။အဲ့ဒါဘာနဲ့ထောက်ပြရတော့အဝိဇ္ဇာဖြစ်ဆရာ။ဆိုရကံဝိဇ္ဇာဖြစ်ဆရာ။အဲ့တော့သင်္ခါရကဘာလို့ကံကုသိုလ်အကုသိုလ်ဖြစ်သွားပြီ။ဟောဥပါဒံကလည်းဥပါဒနာပစ္စယကံဘောအဲကံတဘောဖြစ်သွားပြီ။အဲဝိတိတ်ကမကျမနာနကဏိကကံငါစေရနာတွေဘာတွေကောက်ပြီးတော့သဟသသစေရနာနဲ့ပဌာန်းနေဟောကုန်လေ။ဒါကကိုယ့်ကိုယ်ကိုယ်မရှိဖို့အရေးကြီးတယ်။အခုလွန်ကျူးတာလည်းရှိသလားမရှိပါဘူးခင်ဗျာအဲအဲ့လိုမှတ်တာလွန်ကျူးတာမရှိလို့ရှိရင်ကံမရှိသေးဘူးကံမရှိသေးလို့ရှိရင်အဝိဇ္ဇာတဏှာဥပါဒါမရှိသေးဘူးသိပြီလားမှန်ပါခင်ဗျာအဝိဇ္ဇာကိလေသာဝေသောဇံဝိဇ္ဇာကိလေသာဝေသင်္ခါရကမ္မဝေသင်္ခါရကမ္မဝေအဲ့ဒါကပရိစ္ဆေသမုပ္ပါဒ်သွားတဲ့နည်းဟောကအဘိဓမ္မာသွားတဲ့နေ့ဟုတ်ကလားဟုတ်ပါဘူးအဲအဲအဲ့လိုအဲ့လိုသူဆိုင်ကိုကိုကိုနဲ့
ကိုယ်ကိုယ်ဟောရအဘိဓမ္မာကောင်းဟုတ်ကဲ့လားမှန်ပါပါကံကောင်းကိလေသာကောင်းမကောင်းဘူးလားမှန်ပါပါအဲ့ဒါတွေမရှိမှအဲ့ဒါဘာသဘောတော်ဆိုတော့အဲ့ဒီအနုတ္တရာမရှိအောင်ကဘာတော်ဘူးတော့ကိလေသာကိလေသာသဘောရအတူတူပါပဲကိလေသာလေးဆိုတာဩဃာတို့ယောဂာတို့အာတဝါတို့တဏှောစင်တို့အဲ့ဒါကိလေသာကိလေသာဖြစ်တယ်ဆိုတာသိပါလားကိလေနဲ့နဲ့မဟုတ်ဘူးကိလေတွေကစားတယ်လို့ဖြစ်သွားတယ်ဒီလိုရဆက်ရောက်တယ်နဲ့ဘိမ့်ဘူးတယ်နဲ့အဲ့ဒီဟာဘာဘူးလို့ကိလေသာဖြစ်တော့ဘယ်လိုဆိုတော့အာတဝရဲ့သဘောတရားကိလေသာရဲ့သဘောတရားကိလေသာတို့အာတဝတို့တဏှောစင်တို့ဆိုတာအတူတူပဲစိတ်စကားတို့ကိလေသာလာတို့ကိလေသာဆော့မှာကစားဘူးလားကစားပါရဲ့ခင်ဗျာအနုအာတဝတို့တော်ရဲ့သဘောတရားကမဟုတ်တာကိုအဟုတ်လို့တယ်။ဘာတဲ့တော့မဟုတ်တာကိုမဟုတ်လို့ပါဗျာ။အဲ့ဒါအဝိဇ္ဇာတို့တဏှာတို့ဥပါဒံတို့ပေါ့။ဟောအတော်နဲ့ကိလေသာနဲ့အတူတူပဲ။မြစ်ကြီးကဘာမြင်တော့ကဲတကယ်ယူစစ်ကဘာတွေဖြစ်တယ်တော့လူသားတွေလူတွေယောက်ျားတွေမိန်းမတွေဖြစ်မနေဘူးလားဖြစ်နေပါပါဘုရားဘာလုပ်တာတော့ဘသူသဘောတော့အာတော့ရဲ့သဘောတရားဘာတရားတော့ခုနကတော့ကံရဲ့သဘောတရားကံကလည်းသဘောတရားဖြစ်သွားတယ်ဝိသေကမဆိုလွန်ကျူးတယ်ဆိုသိပြီမဟုတ်လားပါဏာတိပါဒအရဏဇာနာငါများလည်းဘာလုပ်တာလဲမဟုတ်ဘူးလားခိုးတာလေလိန်တာလေဂျွန်ကျူတာလေအဲ့ဒါကိလေသာကကံဖြစ်သွားတယ်တဏှာတည်းရှိလို့ဒီကတော့ကံဆိုတာအဲ့ဒါလေးသိုးစုံနေမှာကွဲမယ်တော့မဟုတ်အဝိဇ္ဇာဖြစ်เสียသင်္ခါရလို့ဆိုရင်လည်းကွဲတယ်အဝိဇ္ဇာကကိလေသာတဏှာဥပါဒံကံကกายกังวจีกังมโนกังอนุตตยวิสิกขมะอนุตตยปริยุคขานะวิสิกขมะบะนะกันโนทั้งกุสีมากังဖြစ်သွားတယ်กิเลสา3กุရှိတယ်ปุกิเลสา3กุရှိတယ်ปุกังหุขอยะทีกังหุขอยะทีกิเลสาก็กังဖြစ်သွားတယ်ยิ่งมีเหรอကိလေသာမရှိရင်ကံရှိသေးလားရှိပါဘူးခင်ဗျာမြတ်စွာဘုရားတို့ကိလေသာရှိသလားရှိပါဘူးခင်ဗျာအဲလိုခင်ဗျာဆိုင်ကိလေသာရှိတယ်ဆိုတော့ဘယ်ထဲမှာရှိတော့မရှိဘူးခင်ဗျာဒကာကြီးတို့ဒကာမကြီးတို့အထဲမှာရှိတယ်ကိလေသာဘယ်မှာရှိတော့တိစ္ဆာတာမရှိဘူးခင်ဗျာအဲ့ဒီကိလေသာဝတ်ကဲကိလေသာကအဝိဇ္ဇာကဘာဝတ္တုံသင်္ခါရကဘာဝတ္တုံဝိညာဉ်ရောမျက်စိနာနာဘာဝတ္တုံအဲ့ဒီဝတ္တုံမှာကိုအနတ္တလို့ဆိုလိုက်တဲ့ခါကြတော့ကိုရိပ်မိပါဝတ္တုံပါမျက်စိတွေနားတွေနှာခေါင်းတွေမိမတွေရုပ်တွေဘာဝတ္တုံအဲ့ဒီဝိပါကဝတ်လို့မသိဘူးမင်းမလေးရောက်ကြသေးလို့သိနေတာကဘာသဘောတော့အာတောတရားရဲ့သဘောတရားအဝိဇ္ဇာရဲ့မောဟနဲ့ပါတယ်အာတောအာတောရဲ့သဘောတရားသိပါလားဘယ်ဟာတော့လောဘလောဘတတိမောဟတော့သိတာပေါ့အာဘောဇာတေယကိုခေါ်တယ်အာသောတရားရဲ့သဘောတရားဟုတ်တယ်မဟုတ်တာကိုဟုတ်လို့အဲ့ဒါအာသောရဲ့သဘောတရားအဲ့ဒီအရာတွေတော့အ
ာတော်ကုံမှာအဲ့ဒီအနုတ္တရာကုံလဲဒါဘယ်လောက်ကြီးကျယ်တာလဲပြောဒီကကြီးကဘာတော်နေလဲဆိုတာမရိပ်မိဘူးလားရိပ်မိသလားရိပ်မိသလားရိပ်မိပါဘူးဘာတော်နေတော့ဘာကြီးကျယ်တွန်းလဲမြတ်ကြီးကဘာမြင်မို့လို့တော်ယူပါရမမြင်မဲ့လူတွေမိမတွေခေါင်းတွေခြေတွေလက်တွေမြင်နေတာဘာရဲ့သဘောတရားတော့ဓမ္မအနုတ္တရဆိုအာသောကြမှာကုံမှာမူလားအာသောကုံမှာကုံတယ်ဆိုရစမ်းအာသောကုံမှာအနုတ္တရကသာဝရပစ္စုပန်အနုတ္တရဆိုတာကအကြောင်းပေါ်လာမှာဖြစ်မဲ့ကံကြည့်လေတာကကံဖြစ်သွားပုံသိရလားသိလိုက်ပါလားသိပါပါအနုတ္တရကပြစ္ဆုတ်ပံသာဝရပြစ္ဆုတ်ပံဘာမှပြစ္ဆုတ်ပံလည်းမဖြစ်ဘူးအတိတ်လည်းမဖြစ်ဘူးအနာဂတ်လည်းမဖြစ်ဘူးအကြောင်းပေါ်မှဖြစ်တယ်အဲ့ဒါကအနုတ္တရကိလေသာအနုတ္တရဆိုဘာခေါ်တော့မျက်စီကြီးတွေဟောကြည့်ဒီကြည့်မျက်စီကဘာဝတ်တော့ဘုရားကဝေကြီးကဟောကြည့်ဒီကြည့်နေဆိုဘယ်နဲ့အတော်နဲ့ဝေးနေမှာပေါ့အတော်နဲ့အနုတရနဲ့အနုတရသဘောကမရှိတာကိုအရှိလုပ်တယ်လို့ဆိုရင်အဲ့ဒီဟာသိတာနဲ့ကအတော်ရဲ့သဘောကထင်ရှားနေပြီအဝိဇ္ဇာရဲ့သဘောအဝိဇ္ဇာတဝါမရှိဘူးလားရှိပါရဲ့ဗျာကာမတဝရမရှိဘူးလားရှိပါရဲ့ဗျာမျက်စိနဲ့မြင်တာဘာမြင်တော့ကာမတဝကာမတဝပဲအဲ့ဒီကာမတွေကိုလူတွေဘာတွေလို့ရောရှိလိုက်ရင်ဘာအတော်ခေါ်တုံးဒိဋ္ဌာတဝခေါ်တယ်အဲ့ဒါမရှိတာကိုအရှိလုပ်တဲ့အဲ့ဒီလိုအတိတ်သိမှအတော်ကကုန်တယ်ဒါအတော်ကမှအနုတရကကုန်တယ်အဲ့ဒီလိုအနုတရာကုံခြင်းပြန်အနုတရာကုံခြင်းပြန်အဥပါဒံကိုတတိပြုဥပါဒံကိုတတိပြုအဥပါဒံနဲ့အဝိဇ္ဇာတို့တဏှာတို့နဲ့အတူတူပဲသောတာအနုတ္တိယကိလေသာအနုတ္တိယကိလေသာဝိတိတ်ကမပရိယုဌာနာကိလေသာပရိယုဌာနာကိလေသာဝိတိတ်ကမကိလေသာဝိတိတ်ကမကိလေသာကဲအတူကိလေသာနဲ့ဟောတယ်ဝိတိတ်ကမကြဘာဖြစ်သွားလဲကံဖြစ်သွားတယ်အဲအဲ့ဒီကံကဘာနဲ့လာတုံးတဏှာဒိဋ္ဌိတို့သည်ကတော့ကံအတဏ္ဍာဒိဋ္ဌိရှိမှကံဖြစ်သွားတယ်။တဏ္ဍာရှိမှကံဖြစ်တယ်။တဏ္ဍာမရှိရင်ကံမဖြစ်ဘူး။တဏ္ဍာဆိုလောဘမှုတွေမဟုတ်ဘူးလား။ဟုတ်ပါဘူးခင်ဗျာ။အဲ့ဒါသူစိတ်ပါ။အနုတ္တရာဟာဘာကြမှကုန်မတော့။အာသောကုန်မှကုန်တယ်ပြောပါ။အနုတ္တရာကိတ္တလာဘာကုန်မှကုန်တော့။အာသောရဲ့သဘောကဘာဝကဘယ်လိုဟာတော့အဲ့ဒီလိုဒီမှာအာသောရဲ့သဘောတရားကဘယ်လိုတော့အဲမျက်စိကဘာမြင်တော့ယူပါယုံဆိုဘာတော့အရှင်အရှင်တန်ထံပေါ့ယူပါယုံဆိုဘာတော့အရှင်ကတန်ထံဖြစ်သွားတယ်အတန်ကလည်းစကားပြရင်တန်ခံဖြစ်သွားတာပဲအဲ့ဒီတန်တန်ကြီးမပေါ်ရဘူးအဲ့ငယ်တို့တိတ်တိတ်သမားကြီးတွေမလိုဘူးလားလိုသလားလိုပါဗျာအဲ့ဒါသူဆိုင်ဩရွယ်ရွယ်သွားအောင်ဟောနေတယ်အနုတ္တရနဲ့
อาตวะย้ายนี่ล่ะกูก็บ่มาชื่อหยังรู้บ่มาร้องไม่ใช่อ่ะอาตวะไม่ชื่อหยังรู้บ่ว่าอาตวะเนี่ยอนุตยาเนี่ยอาตวะก็ไปหาคงไปหาขอร้องโลภโลภคือโมหะโมหะโมหะก็ไม่ใช่อ่ะไอ้ชื่อหรอกเอ้ไม่มาสว่าสิล่ะใช่ครับพะยะอยากจะสว่าบ่ใช่ครับพะยะแม่ขั้วตัวแลเบิ้นโนบ่ใช่ครับพะยะเอ้อโลเอ้อโลแม่สิก็บ่สิยงเอ้ออยู่บ่ยงบ่สิตัวตัวอัตวะสว่าโหซี้ซู้ได้ตะบอท่งได้ตะบออแยกโลบ่အရာတခါလဲစဉ်းရင်လဲစိတ်ထားတယ်။ခဏရတူရောခမရေရောပါလို့ပေါ့။နောက်ခဏထဲလဲခါ။ပါကြရတဲ့လဲခါ။အဲ့ဒါအရင်ရပြီဆိုရင်။အရင်ရပြင်ဘယ်လိုဖြစ်သွားရော။ခါ။ခဏထဲရင်ခါ။ကြရထဲရင်ခါ။ပါတယ်ခင်ဗျာ။ပါထဲထဲ။နှုတ်စီထဲရင်ခါ။အဲ့ဒါအရင်ရရင်အဲ့လိုခါသွားတယ်။အာသောအစာအဲ့လိုခါမျိုးဆိုးဆိုးတယ်။ကညာကလေးပဲလိုပါလေဒီပြန်မသိရလည်းမရှိပါဘူး။အော်မက်ခွက်တယ်မိမတို့ဆိုတာဘုသူသဘောတော်အာသောတရားရဲ့သဘောတဘာဝခေါ်တယ်။အာသောတရားရဲ့သဘောတဘာဝခေါ်တယ်။ဆိုစမ်းအာသောတရားရဲ့သဘောတဘာဝခေါ်တယ်။ကမက်ခွက်တို့မိမတို့ယောက်ျားတို့လင်တို့သားတို့ပြည့်ရတယ်မဟုတ်ဘူးလား။အဲ့ဒါတဏှာဒိဋ္ဌိရင်မိမလားမရှိတာကိုအရှိလို့တော့အာတော်မဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာအာတော်မဖြစ်တော့ကိုကိလေသာမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာဒါကြောင့်ကနာဒိဋ္ဌိတို့သည်ကနာဒိဋ္ဌိတို့သည်ကတော်ကံလီကတော်ကံလီအကျိုးရဖြစ်ဖြစ်ရွက်ကုန်ဖြစ်ဖြစ်ရွက်ကုန်ဖြစ်အဲ့ဒါလည်းသာဝအောင်ဒါမျက်စီနဲ့နားနဲ့ဝတ်သုံးပါးကိုပြောနေတယ်အဝိဇ္ဇာကဘာဝတ္တုံသင်္ခါရကဘာဝတ္တုံအဲ့ဒီကမ္မဟာဝိတိကမ္မကြာမှာကမ္မဖြစ်သွားတယ်အဲ့ဒါသဟဇာတကမ္မလို့အနန္တရပစ္စည်းလို့ဥပါနေစရာလို့အဲ့ဒါကြာမှာပဋ္ဌာန်းဖြစ်သွားတယ်အနုတ္တယဆိုတာကပစ္စုပန်မှာတောင်မရှိဘူးတဲ့အကြောင်းပေါ်လာမှပေါ်လာတယ်ဆိုတော့သူကသာရပစ္စုပန်ကိုခေါ်နိုင်တယ်တဲ့ဟုတ်ကလားဟုတ်ပါဘူးပရိယုခာဏကတော့ပစ္စုပန်ကထားကြတာကိုဝင်နေတဲ့ကိုထားတာမသိဘူးလားသိပါတယ်ခင်ဗျာအဲ့ဒါပရိယုခာဏကိလေသာကကံဖြစ်သွားတယ်ပရိယုခာဏဒါပဲနဲ့ဟိုလွန်ကျူးတဲ့ကံမဟုတ်ဘူးဝိသေကမလွန်ကျူးတဲ့ခါကျမှကံဖြစ်သွားတယ်လွန်ကျူတာကဘာရှိလို့ကျင်လွန်ကျူတော့ပြောစမ်းတဏှာရှိလို့တဏှာတည်းရှိလို့ဒီတဏှာတည်းရှိလို့ကတော့ကံဒီအဲ့လိုဆိုမှကံနဲ့တဏှာနဲ့ကွဲပါလားကံနဲ့တဏှာနဲ့ကွဲရလားဆိုမကွဲဘဲနဲ့ပြောရတယ်လူမောအောင်မလုံနဲ့လေချာပြောတာကဝိတိကမဆိုရင်ကိလေသာကဘာဖြစ်သွားတော့ကိလေသာသဘောနဲ့ကံသဘောသိပါလားဝိတိကမမဖြစ်ခင်ဘာဖြစ်တော့ပရိယုခာဏပါထကြွတယ်ပရိယုခာဏရင်ဘာဖြစ်တော့အနုတ္တယဆိုဘာတော့နာမည်ကိလေသာတဏှာပရိယုခာဏကဘယ်သူထတော့ဟိုနေ့ကောင်မလေး20နှစ်ခဲ့ပါလားခါတဲ့အွားကရည်ရဲကယောက်ျားလေးကတပ်ပြီးတာတေရောရှင်တော့ကတော့ချက်တော့ချက်ပြီးတော့နောက်လေသူလည်းရည်လည်းခုံချာတယ်မတည်ဘူးကိုးသွားတယ်တော်ကြကြမှမောပြီးတော့နေသွားနောက်တည့်ရက်ကျမှပေါ်လာတယ်22ဘူးဆိုင်အကုန်လင်ငါးလီ20ဆိုနေ့နဲ့3နာကျွန်းလေးပါလူမှချူစားဥ်ဆိုချူစားသွားတ
ဘာမှလည်းမသိညာမှလည်းမသိတာအဲ့ဒါဘာမှလည်းသိတာမသိဘူးမဲတယ်ဖေရတယ်ပြောပြတယ်လားမပြောတတ်ဘူးအဲ့ဒါပရိယုထနာဝိသိကမကြတော့အဲ့လိုကံဖြစ်သွားရင်အဲ့လိုသေးတတ်တယ်ထားကြရုံနဲ့မသေးသေးဘူးဟိုကချစ်ပါတယ်ပြောဒီကမရှိဘူးကိုချစ်တယ်လို့မရှိဘူးဆိုပြီးစိတ်ဆိုးလာတော့အချစ်သောတာဖြစ်သွားတယ်အဲ့ဒါကကိုချစ်မလုံနဲ့သွားပြီးတော့သူကသာသမီတော့မချစ်တော့ဓာတ်နဲ့ထိုးလိုက်တာအရင်ကတော့ချစ်တယ်လို့ဆိုပါလို့နဲ့သူကကိုယ်လဲအနေကြတော့ကမရဘူးလားမရပါဘူးဓာတ်နဲ့ထိုးတာဘာတော့ကာမဘူးဒီကမှာကာဘာကြောင့်ထိုးသရောအဲ့ဒါဝိသိကမဖြစ်သွားပြီဘာဖြစ်သွားတော့ဝိသိကမဖြစ်တော့အဲ့လိုဟာပြင်ဖြစ်မစိုးလို့ပြောနေလူကြီးရလူငယ်ရောရှင်းနိုင်မလားရှင်းနိုင်ပါပါဘုရားသိရလားခုနကတော့တဏှာဒိဋ္ဌိတော့သိတဏှာဒိဋ္ဌိတော့သိသာတော်ကံဒီသူတို့ဒီဒီကံတော်ဒီဥပမာတော်ဒီဒီပါတော့ကဲသိရဘူးလို့ဘုသူစီပွားတော့ဥပမာတော်ဒီဒီပါပါဘုရားခေါင်ကြတာရောဥပမာတော်ဒီဒီပါပါအဲ့ဒါဝိတိတ်ကမကကံဖြစ်သွားပုံကိလေသာကကံဖြစ်သွားပုံကိုပြောနေတယ်ကိလေသာသဘောကံသဘောသိပါလားအဲ့ဒီဝိတိတ်ကမတော့မှနာနဲ့ခဏိကကံခေါ်တယ်အဲ့ဒီကံရှိမှတခါတည်းပထမဇောကဘာပြုလဲညာပြုလဲနဲ့အဲ့ဒါလူတွေဘာတွေဖြစ်သွားတယ်ဒါကဓာမျိုးမဖြစ်အောင်လို့ပြောနေတယ်မှားနေတယ်ကဲကောင်းတဲ့ခြေစည်လက်တဲ့ဟိုအပြိုမာလေး22နှစ်အတူနဲ့ရွယ်သူပဲအနုတ္တရာကမကိမ့်ဘူးလားကိမ့်ပါပါဗျာကိမ့်တော့မချိမ့်ဘူးလားကိမ့်ပါပါဗျာချိမ့်တော့ဟိုကန်ဒီရင်မထကြွားဘူးလားချိမ့်ပါပါဗျာဝိသေကမာတဲ့ဖြစ်ဘူးတော့မချိမ့်ဘူးဆိုတော့နေရောမနေဘူးလားကိမ့်ပါပါဗျာဘာကန်တော့ဝိသေကမာပါဏာတိပါဏာဒီလိုရောက်သွားတယ်လေအဲ့ဒါအပြိဓမ္မာသဘာဝအပြိဓမ္မာသဘာဝအော်ဟောပြိဓမ္မာသဘာဝငါဆက်ဟောဆက်ထားတယ်ကြည့်ပါလေတဲ့ပြိဓမ္မာသဘာဝအဲ့ဒါခေါ်ရပေါ့အဲ့ဒါတွေမဖြစ်လို့ဖြစ်နေတဲ့တတိတွေရှိတယ်အနုတရားရှိရင်ကိုယ့်ကိုယ်ကိုသိနိုင်တယ်သူကလည်းသတ်နိုင်တယ်အဲ့ဒါကိုပြောနေတာလောကီနဲ့ဒါနဲ့အတူတူပဲအဲ့ဒါကြောင့်အဝေါနာမေတ္တာပေါင်းကုသတာအဲ့ဒါအရင်ကလည်းသိပြီးဥက္ခမောကြသွားတယ်ပုံမှန်လေးဒီနေရာရောက်ရင်သိချင်းသိချင်းသွားတယ်အဲ့ဒါကအထုံးလေးပါလာတယ်ဒီချင်းကြသိယောက်ျားလည်းရှိတာပဲရှိပင်နဲ့ဒီနေရာကျသိရင်လည်းဆိုခုံးကြရအောင်ဥက္ကမောကြတာခါကျိုးသိရောအဲ့ဒါဘာကံတော့ဝိသေကမကံအဲ့စကားတွေတောင်ပြောမြပြောပြောတာဘာကံတော့ဝိသေကမဟာအဲ့ဒါပြောရုံလေးနဲ့လည်းပရိယုဌာဏခါကျိုးဟာတကယ်ခုံးကြတဲ့ကမတကယ်အသေးမဝိသေကမပါလို့ဆိုမှပဲဒါတော့ဘယ်နဲ့လောကုတ္တရာနဲ့ဒီလိုနေတော့ဒီလိုဆက်ပြောတာတော့မသိပါဘူး။ဟာလေကိုယ့်အကိုသိမှပဲ။ဝိသေကမမှန်းသိမှာ။အဲဝိသေကမသွားမလုပ်နဲ့။အဲကံဖြစ်သွားတယ်။နာနေကဏိကကံဆိုတာရာကံကသာသာတကံတို့နာနေကဏိကခံဆိုတာဒီလိုဟာမျိုးခေါ်တယ်။ကိုယ့်ကိုယ်ကိုယ်ကြီးဖြစ်နေလို့ဖြစ်မှမသိဘူး။ထကြနေတယ်အဲ့ဒါမလွန်ကျူးလဲတော့လွန်ကျူးလိုက်ရင်ကံဖြစ်သွားတယ်ကိုယ့်ကိုယ်လည်းထိုးတတ်နိုင်တာပဲသူကထိုးမှမဟုတ်ဘူးသူကမကြိုက်တော့ဘူးလေဆိုတော့နဘဝကြမှာပေါ့မယ်ဘာနဲ့ညာနဲ့ဘာတွေတော့အဲ့ဒါကြီးကအနုတ္တရာကိလေသာတဏှာဒိဋ္ဌိတို့သည်သောသံတဏှာဒိဋ္ဌိတို့သည်ကတော်တဏှာဒိဋ္ဌိတို့သည်ရောဘုရားတို့သည်ဘုရားတို့သည်ဘုရားတို့ဒါကံနဲ့ထိုးလိုက်တာကဘာကံတော့
วิธีกรรมเตยยังไปแล้ววาโรเอออายุผิดวาบิเอออุปาทานเนี่ยสีบวมนะบาอุปาทานต้องตีล่ะกามุปาทานเจตุปาทานตีละปะตุปาทานอัตตวาอุปาทานอกุมปาวาเด้เออกามุปาทานก็ไม่ใช่เนี่ยมั้ยบาเมียมาโดอยู่บาอยู่บาอยู่บาอยู่เมียอ่ะเค้าเนี่ยฉีดิเล็ดดินามเเละบาผิดบาโดบรรดุตบอโดอุปาทานเนี่ยอาตวะเนี่ยตบอตบาวะสอซ้ําอาตวะเนี่ยตบอตบาวะบรรดุบาอภิผิดบาเนี่ยบรรดุท่องจาซะเนี่ยบรรดุอ่ะเบเปสีเลยบาดิเล็งบาเนี่ยบรรดุอ่ะบาเลิกเลยกว่าบาดิขอตรงอาตวะเนี่ยอาตวะเนี่ยตบตบาวะขอเด้อาตวะสิโลสิยังหาดิวุติกมะสกามะเปียวบุล่ะเปียวบ่ครับกันนี่ผิดเลยวสีกังบ่บุล่ะกายกังมะละบุล่ะเออโคดาโลเหลนาโลมุดาก็แลเหลนเลยเอ้อนี่บาดิขอขอร้องวุติกมะปิเลตาตนาเสฐิโตติกะโตกันลีโตตนาชื่อมากันชื่อแหละตนาไม่ชื่อกันไม่ชื่อทีละโซผิดตาก็แลอวะซันผิดมาโซโซผิดแต่โซอ่ะบาโรกันกันโซพี่แล้วดลายงวิเปสโซบาผิดตัวโรวิเปผิดตัวแหละตีตัวพี่โหบัวยกกว่าพี่บามาหลุดโลดาฤาก็เปล่านี่แหละที่ว่าอวิชชาก็บาวะตรงโมหะโมหะอตวะอตวะอตวะหาบาวะตรงปิฏิเตกังก็บาวะตรงกายกังวิกังมโนกังแล้วมาปาวุล่ะกันเนี่ยโทษอ่ะบาเนี่ยวุติกมะผิดตัวเลยบรรลุไส้ปุคคโกแล้วก็จะยอมจะไปกองเลยอไล่มาคันเนี่ยงาเมจิเนี่ยบาดิပြောတော့บาดิรู้แล้วไม่ตีบาวุเนี่ยโหชอบပြောดีชอบပြောเลยโหกองมานี่เดี๋ยวอดุก็เปลี่ยนล่ะไต่ตัวอ่ะที่เจ้าเนี่ยวนวนล่ะเนี่ยนะกองนี้เดียวก็แล้วก็ไล่ไก่ตัวตู้ตูก็ပြောด่าบาเป้ตูก็ไล่ไก่ตูပြောด่าบาเนี่ยบาดิပြောတော့บาดิรู้แล้วไม่ตีบาวุโหပြောดีပြောเออนิสสทุกข์เด้เนี่ยนูนิสสกองทุกข์กองมันไม่ตีบาวุဘာရဲ့သဘောတရားတွေတော့အတ္တဘောတရားသဘောတဘာဝအာသဝရဲ့အဲ့ဒါအာသဝကုံမအဲ့ဒီအနုတရားကုံမူကုံမူပြောနေတာပါအဲ့ဒီဝတ္တမဟာအတ္တနာမလောကိယလောကုတ္တရဓမောလို့ဒီလိုပြောနေကြတယ်အတ္တကမိမိကိုယ်ကြီးတဲ့မဟာမိမိကိုယ်ကြီးအထဲမှာအဲ့ဒီကိလေသာတွေဖြစ်နေတယ်အဲ့ဒါအတ္တဆိုတာဘယ်လိုလုံးဒီကိုပြပါဘုရားဟောကအနတ္တဆိုတာဘယ်ဟာလုံးသိစိတဝက်ကကာမဝက်ကဝိပါကဝက်ကအနတ္တလို့ဆိုလိုက်တော့အတ္တကဘယ်ဟာကြာနေကြုံအဲ့အယောလေးအသားအယောလေးအသားတွေဒီပုံပေါ်ကြီးဦးလေးဇီဝရုပ်ခေါ်တယ်ဘာခေါ်တော့ဟိုမျက်စိတွေနားတွေကကမ္မယုတ်ဘာယုတ်တော့ကမ္မယုတ်အဲ့ချက်ယုတ်ပရိစ္ဆသမုပါကံထဲမှာမပါဘူးလားမျက်စိကဟိုကောင်းလေးမြင်ဒီကောင်းလေးမြင်ဒါချက်ယုတ်ခေါ်ဘာယုတ်ပရိစ္ဆသမုပါချက်ဖြစ်သွားပြီအဲ့ဒါကြောင့်လဲနေတယ်မလဲအောင်လို့ရအောင်လို့ဒီကပြောနေတာအာသောတွေမရှိအောင်အဝိဇ္ဇာတွေမရှိအောင်အဝိဇ္ဇာဆိုအာတောတရားဟောကြည့်သည်ဒီမလှဲ့လဲကိုမကြည့်ပါနဲ့ဆိုအင်းဒီကရရနေပါအင်းဒီကနေပြီးတော့ကိုတတိန်တရေတမတိန်တရေမရှိဘူးလားရှိပါတယ်ခင်ဗျာအဲ့ဒါကလောက်ရတဲ့အင်းဒီတွေအဲ့လိုတတိန်တွေလောက်ဟောကြည့်သည်ဒီမကြည့်နဲ့ကြည့်ရင်အဆင်းမမြင်ဘူးဘာမြင်တော့ယောက်ျားမင်းကအာတောရဲ့သဘောတရားတွေဖြစ်နေတယ်အာသောတရားကုံမာဒီအနုတရားကုံမာနင်တို့နင်တို့ခုနကတော့မသိသေးဘူးမကြီးဟုတ်ဖြစ်ပြီဆိုရင်သိပြီအခုအဲ့ဒီမကြီးဟုတ်မဖြစ်ခင်လေသိအောင်သင်ပေးနေတာတော်တော်မကြီးဟုတ်ဖြစ်မှာဆိုတော့တော်တော်လောက်ယူရတယ်အ
အဲ့လိုသဘောတရားနားလည်အောင်ပေါ့ကိန်းနဲ့ဆိုဝိပက်ထဲကိန်းနဲ့ကိန်းနဲ့ဆိုဘယ်ကိန်းတော့မျက်စီတွေနားတွေလည်းကိန်းနေတယ်မျက်စီတွေနားတွေဆိုဘာတော့ဝိပက်ဘဝံဆိုတာလည်းဝိပက်မဟုတ်ဘူးလားမျက်စီတွေကဝိပက်ဆိုတော့ကိုကုသအကုမပါတဲ့စိတ်ကဘာတော့ဘာဝိပက်ပါလူပြည့်နေတယ်လေတဏှာဒိဋ္ဌိဆိုတာဒိဋ္ဌိမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာအာတော့ဒိဋ္ဌိကလည်းဒိဋ္ဌာတဝဒိဋ္ဌိကလည်းဘာလို့ဒိဋ္ဌာတဝတဏှာကပါအာတော့လုံးကာမတဝဒိဋ္ဌိကပါအာတော့လုံးဒိဋ္ဌာတဝအဝိဇ္ဇာကပါအာတော့လုံးဒိဋ္ဌာတဝအဲအဲ့လိုဟာအဲ့ဒီကုသိုလ်ရဲ့အကုသိုလ်တို့ဆိုတာလည်းဘာသဘောတဘာဝတော့အာတောတရားရဲ့သဘောသဘာဝဘာတရားတော့အာတောတရားရဲ့သဘောသဘာဝခေါင်းနဲ့ခြေတွေလက်တရားလည်းဘာသဘောတရားတော့အာတောတရားရဲ့သဘောသဘာဝဘောဘဝဒီဘဝဆိုတာရောခွဲဝလို့ဝက်တို့ပြက်လို့ငရဲတို့တိတ်ဆန်လို့နတ်တို့လူတို့လည်းဘာတော့အတော့အာတောတရားရဲ့သဘောသဘာဝရိပ်ပြီဗလားမရိပ်ဘူးအာအဲ့ဒါလည်းမရိပ်ရင်ဟိုလုတ်ပြီးလုတ်အဲ့ဒါအာသဝတရားရဲ့သဘောတရားကုံမအနုတရားကလည်းဘာတော့ကုံပါပဲဘုရားသေချာတော့ဘာလေးနေရာလေးမဖြစ်အောင်မဖြစ်မှကုံမဒါကြောင့်အဝိဇ္ဇာနိရောဓတဏှာနိရောဓလည်းမရှိဘူးလားရှိပါတယ်သင်္ခါရနိရောဓနဲ့အဲ့ဒီမျက်စိကမှန်နာမြင်ဖို့အရေးကြီးတယ်မျက်စိကလည်းမှန်နာမြင်ဖို့နားကလည်းမှန်နာကြားဖို့စိတ်ထဲကလည်းမှန်နာကြံဖို့ဒါဘယ်လိုလို့တော့မကင်းချက်ပါပါအဲမှန်နာကြံဖို့မလိုဘူးလားပါတယ်ခင်ဗျာမှန်နာမြင်ဖို့မလိုဘူးလားပါတယ်ခင်ဗျာမှန်တဲ့စကားပြောဖို့မလိုဘူးလားပါတယ်ခင်ဗျာအဲ့ဒါသမာဓိဋ္ဌိပေါ့ဒါကသမာဓိဋ္ဌိသမာဓိဋ္ဌိသောပဲမန္နာကိုမြင်ပဲခေါင်းနဲ့ခြေတွေလက်တွေမြင်မန္တလားမသလားမှန်ပါဗျာဒါသမာဓိဋ္ဌိမှာခေါင်းနဲ့ခြေတွေလက်တွေပါသလားမှန်ပါဗျာသမာသင်္ကပ္ပရောပါသလားမှန်ပါဗျာသမာဝါစာရောပါမလားမှန်ပါဗျာစစ်ပါလို့ဘာမှမပါဘူးအဲ့လိုရောက်မှမက်ပြင်ကကံသုံးပါးမှာမက်ခင်ပါကံသုံးပါးမှာမက်ခင်ပါပြီးတော့ကောသူပါရိယာဖြစ်သည်အဲအဲ့လိုပြောအောင်လို့ကခုမက်ခင်ပါသလားမပါဘူးလားမှန်ပါပါအာတောတရားရဲ့အာတောရဲ့သဘောတဘာဝဖြစ်နေလို့ရှိရင်မက်ခင်မပါဘူးမက်ခင်7ပါးသာပါလိုက်ပါမက်ခင်7ပါးသာပါလိုက်ပါ7ပါးရောမပါနိုင်ပါဘူးတပါးတည်းပေါ့မဟုတ်ဘူးလားသမာဓိဋ္ဌိသာပါလိုက်ပါသမာဓိဋ္ဌိသာပါလိုက်ပါအာတောဟာမရှိသတည်းအာတောဟာမရှိသတည်းအဲပုံတော့ဆဲကုလိုက်တော့လေကုံသွားတာပဲဒီမှာကြီးတော့မန္နာမြင်ရလားမန္နာမြင်ရပါဗျာအာမြင်ပြီလို့လို့ပါမန္နာမြင်မလားမန္နာမြင်ပါဗျာခေါင်းလေးခြေလေးလက်တွေမဟုတ်တော့ဘူးလေအရှင်းမဲ့ဟုတ်တော့တယ်ဘာဟုတ်နားနဲ့ကြားရင်အတန်ပါဘုရားနှာခေါင်းနဲ့နားရင်အတန်ပါဘုရားအဲ့ဒါမှမန္တာမြင်တယ်အာသောတရားရဲ့သဘောတဘာဝမဟုတ်တော့ဘူးမြတ်စွာဘုရားကဒါကစက္ကုနာရူပံဒိဋ္ဌဝါမပါဘူးလားပါပါဘုရားအဲ့ဒါဣန္ဒြိယသံဝရတရားအာသောရဲ့သဘောတရားပါလို့ရှိရင်ကုသိုလ်သောကုသိုလ်ဟာတဲ့အာသောနဲ့တကားဖြစ်သောစောစံအာသောနဲ့တကားဖြစ်သောကုသိုလ်ဟူသောတမှုတရားကုသိုလ်ဟူသောလူတရားအဲကုသိုလ်တွေလည်းတမှုတရားဖြစ်သောလူတွေနဲ့တည်းဖြစ်ကုန်တယ်ဇမားတွေသင်္ခါရလည်းမပါဘူးလားအဝိဇ္ဇာကြောင့်မပါဘူးလားအာကုသိုလ်လေဘ
้าเมียนลงเนี่ยอาตัวเนี่ยตบอดิยากုံมาอนุติยากုံเนี่ยไม่จำรู้ล่ะจำไม่ได้ก็อศีลนี่แหละเมียนไม่ได้อนุติยาเพียงไม่รู้ปล่อยซะจิตครับโกโกโกอวาไม่ปุเนี่ยเวียรู้ใส่อ๋ออาตวยตบอดิยาญาติญาติเลยสว่าบาดงอาตวยตบอดิยาครับนามเลยอ่ะบาดงอาตวยตบอดิยาครับอายุเลยอ่ะเลยบาดงอาตวยตบอดิยาครับนามเลยอ่ะย่อบาดงอาตวยตบอดิยาครับโชดาตาตาเลยอ่ะบาดงอาตวยตบอดิยาครับญาติกงไตงก็บาดงอาตวยตบอดิยาครับไอ้อาตวยะตบอดิยาตากုံไล่ปาอาตวยะตบอดิยาตากုံไล่ปาอนุติยาหากုံตรีอนุติยาหากုံตรีแกตะกมาจิโอแกพาโดโลโลราผิดไล่ปออาตวยะไม่ชินะปออนุติยากုံเนี่ยอนุติยาก็ชาวระปิสุปังเปล่าท่าอาจารย์บอลามาผิดเนี่ยหาโยมแกไม่เมยอกอยู่เลยไม่ชื่อรู้เลยใส่แท้มาแกดีอาตวะลาออกมั้ยล่ะไม่ลาครับตมาเตชิไม่ผิดปูล่ะผิดซะล่ะผิดครับเอออันนี้ก็มาเพมาไม่ผิดซะตรงอาตวะเตียก็อ่าวะวินเนี่ยมาตมาจี้ก็วินเนี่ยมาผิดดิล่ะผิดครับเออแล้วเปล่าๆเนี่ยเปล่าเปล่ามันแล้วไม่ดีบาลิงอาตอยะตบอดตบาวะโซซังอาตอยะตบอดตบาวะกว่าอนุตยะပြောထားတယ်အစတော့ငါอนุตยะဆိုတာပြစ္ဆုတ်ပံလည်းမဟုတ်ဘူးကိန်းနေဟာအနာကလည်းမဟုတ်ဘူးပြစ္ဆုတ်ပံလည်းမဟုတ်ဘူးအတိတ်လည်းမဟုတ်ဘူးဆိုတော့ဒီပြစ္ဆုတ်ပံကြီးကဘာပြစ္ဆုတ်ပံကြီးတော့ခါဝရပြစ္ဆုတ်ပံခေါ်တယ်ဒါအကြောင်းရှိမှဖြစ်လာတဲ့ဟာအဲ့ဒါကိုအနုတ္တိယခေါ်တယ်အနုတ္တိယကဝိပ္ပတ္တကိန်းနေတယ်နားထဲမှာအကိုရဲ့ဆိုရင်ကိန်းပြီဘာမှတ်တော့အတန်ကအကိုရဲ့ရှိသလားရှိပါဘူးဗျာငါသင်္ချာပြောတယ်ပြောမှမသိပါဘူးအဲ့ဒီခေါ်လာတဲ့ဟာဘာရဲ့သဘာဝသဘာဝတော့မဟုတ်ပါဘူးဗျာကိုညာကမကုန်လို့ရှိရင်သင်မောလိုက်လို့မဆုံးဘူးမဟုတ်ဘူးလားမှန်ပါဘူးဗျာအင်းတကယ်တည်း90တင်းမောလိုက်လို့မဆုံးဘူးအာလောရမကုန်ဘူးနောက်တော့ကိုယ်တကြီးပေါ်ခုံချရတော့ဘာမှလို့တော့ဒီကဒရိုင်မာနဲ့ဖြစ်နေတော့မိစ္ဆာကောင်ဒုက္ခကောင်ဘာမှလည်းမသိညာမှလည်းမသိအနုတ္တရဆိုဘာဘာတော့အာပြစ်စုံပံလည်းမဟုတ်ပါဘူးကဲအနာကလည်းမဟုတ်ဘူးအကြောင်းပေါ်လာမှဖြစ်တယ်အာတောတရားရဲ့သဘောတရားကဘယ်လိုတော့မရှိတာကိုနာမည်လည်းလောက်တယ်လာဘသက္ကာယတိလောကလာဘသက္ကာယတိလောကလက်ကလည်းမလိုချင်ဘူးလားပိုက်ခံလိုချင်တာလာဘပေါ့သက္ကာယဆိုအယောသေးပြုမခံချင်ဘူးလားခံချင်ပါတယ်အကျော်သောကလည်းမဖြစ်ချင်ဘူးလားဖြစ်ချင်ပါတယ်အဲ့ဒါဘာသဘောတော့ဘာတော့လူတွေမှာရှိနေတယ်တောကလုံးต้องได้บังดาก็ผู้อี้มาหมองอกอวัยดาชื่อหันชื่อดาบ่เก๋มีบ่ล่ะมีครับอาโยเนี่ยตบอตบาวะตีบ่ล่ะตีได้ครับตีเห็นผิดได้ล่ะตีได้ครับเออมากังก็ซ้อไม่ผิดดอกกุตุซ้ออกุตุไม่ซ้อไม่ผิดดอกกริยาซ้อผิดไปวิเป็ดไม่ถูกอนุตยะกับวิภัตมาหมัดแล้ววิภัตมาเกิดในอนุตยะเนี่ยกิเลสอาชีมากังชีมาหมอบุล่ะตนาทิฏฐิโดกะต่อกังกะไอ้ห่าเว้ยโซเว้ยตนาทิฏฐิไม่มาอย่างเนี่ยโซอ่ะกังไม่ผิดหรอกกิเลสอวิชชาเป็ดเสียตินทาอวิชชาเว้ยอาตอยะตบตบาวะเว้ยမျက်စိမြင်တုံယူပါယုံလို့ဆိုထားတာယူပါယုံနဲ့ဆိုလို့ရှိရင်တော့အာသောရဲ့သဘောတဘာဝဖြစ်သွားပြီ။ဒါကြောင့်ဆိုစမ်းမျက်စိမြင်တုံမျက်စိမြင်တုံယူပါယုံဒုက္ခောမမယ။မျက်စိကမနိုင်
နန်းရှင်တာဘုသူသဘောရောအသဘောရောသဘောတရားပါမနန်းရှင်မှုမြင်မြင်ရုံနဲ့မြင်တော့ဘုသူသဘောတော့နိဗ္ဗာန်ရဲ့သဘောတမာဒိဋ္ဌိရဲ့သဘောမြင်ရုံနဲ့မြင်ရတော့တမာဒိဋ္ဌိသဘောသိပြီဗလားမဲဒါလေးကမှလွယ်လွယ်လေးနဲ့ခက်ရင်ခက်လွယ်လွယ်လေးနဲ့မခက်ဘူးလားမျက်စိနားနဲ့ကြားတော့นาเนจาโตสัตตะโยทุกโขนะยานาทายานิเนนะนิสิยานะแกหัวอโกนะขอยันะควยมาโลขอยันะเบเนนี่รองอโกขอยันะตะโบอะจุควยมาเนอโกหัวละอโกโลขอละควยกองโลขอยันะเบเนนี่รองสงีเนยัดชายาควยกองขอจิဟောရဲခွေးမလို့ဟောနည်းတော်သေးတယ်ဒကာရခေါ်ရင်ဒကမာကြီးကသိခံနိုင်တယ်ခွေးမဆိုရင်ဒီခွေးမပဲသွားမသိပါဘူးနဲ့အိမ်လည်းမရှိဘူးဟောပြန်လာမောလို့ဟာပဲပါလိုက်နေတယ်ညာလိုက်နေတယ်ဟောပြောဒီပြောတယ်ရံဖြစ်ရောတော့ကြာကြာအနန္တကပ်ပြီးချောလိုက်ကြမြောကြီးသွားရောနေရကောင်ဒုက္ခကောင်နေအဲ့တော်ကြောင်းဆိုသာသာအာရောကုံနဲ့ကြီးကအဲ့ဒီညာဒိဋ္ဌိဒိဋ္ဌမတ္တမရှိတော့ဘူးအဲ့ဒါအာရောကုံနဲ့ကြီးလို့မှတ်တာလူတွေပြောတာမယုံနဲ့မြတ်စွာဘုရားကသက္ကုဏရူပံဒိဋ္ဌဝါမဟုတ်လား